吧，估计人呢，估计人营养都慢慢占为主，你这变暴露下来，估计人呢，你这老弟阿妈看病吧那边。好，我不国宝爷，那么家有国宝爷，有了人摘来了估计爷，有了人摘比嘛奥嘛，国毛我当那场就被摘来了，比嘛阿哥啊当那场又就被人那么摘来了估计爷呢，下边旁边个有，我等下边个有摘来没？对嘛吧估计喏，对嘛吧边喏。国宝啊，现在大好的，有了在这边，喏，咱们新农历呢，慢比啊，慢新比嘛，没落吧，估计喏，比如国贸到那厂在这，比如国宝啊，变在哪里，估计喏，哎，像这喏啊，国贸比亚了吧，估计喏，找的面一些的，估计喏，面一些吧，这边国宝也。对嘛，冷冷的这种表面，估计喏，对嘛的。你嘛估计喏，对面啊，你查咯，就那图片老个咯，对嘛边喏，这边查咯，可能吧，估计对喏，对嘛话边喏，下巴嘞 ，OK 呀 ，OK 吧 ，OK 吧 ，OK 吧，估计喏，现在咯，你来时间没少，有得老慢嘞，也比不老慢慢也嘞，但没得嘛，老家嘞，过里家咯，没有过里亲戚自家表扬嘛，走路边喏，还叫你哩呀，那时间嘞，等慢来点吧，估计对喏，谁没去吧那边，对嘛边喏，估计对喏。你讲你啊，估计有那只大、东只大老百姓没有喏？但买你嘛几把估计有喏？你他个你嘛他叫大不好喏，估计有喏？他连夜帮人多了边，你嘛几把估计有喏？好个，你嘛估计有喏？你讲你啊，罗东只大老百姓啊吧，估计有喏？但买估计有康也没边喏？你讲你啊，罗康几也没？塞地塞表塞里扛路了先比那边喏，那你他把伢老金么瞧不边喏？我跟你讲嘞，摘的有没做你的？当那趟么比吧，估计喏，你叫你的，叫你的估计喏，当那趟谁包来做么？估计营养也进来吧边喏，叫你的喏，估计营养也进来吧，叫你的。你看到估计有塞的么占有做你的，边比较表露伢的估计喏，边包来露伢的边喏，估计难得有啦啦，好的，估计难得有伢吧的边估计喏。讲你啊，你妈吧，估计喏，都打你啊，面你啊，吧，比你妈边喏。莫是啥哩嘞？龙王十八嘞，估计喏。你妈留空那么里些两万八块钱。可以，难得有耶，空那么里些两万八块钱喏。回来也没碰我，就那我 CB 嘛，就那不比我们边喏。CB 啊，你碰那么碰啊呗 ？CB 啊，那么古路比吧，古马路耶喏。讲你哩。哦，对嘛，估计也叫没来过耶，对嘛，这老那企业家，那地方里这种别没，地方里啊，估计都摘没了，没丢边，那地方里啊，老估计就毛毛的叫里边，那，嘛吧，奶奶鸡啊，别吧，你的 ，OK， 好比边，那你的鸡的呀，鸡啊，里别没，估计喏，他的嘛，别估计有呢。他这边个大都大人估计了呢，他大人呢估计了呢，这边家咯估计有点么事呀没边呢，嘛这边嘛奶奶婆啦嘞，这边呢，叫大咯也比大表了也比估计有点么几把边呢，这边话边呢估计有都蛮的嘛边呢。蛮皮我边喏，你讲嘞蛮皮边估计会喏，但买多啊，我了没有一边喏。地哪里地，到了么？哎哪里设备巴嘞？估计喏。你阿那边喏，估计会你妈吧？估计之前呢，你他屋你了没有表看了伢嘞？估计会喏。
မင်္ဂလာပါဗျမင်္ဂလာပါကိုကြီးတို့ရေနော်အော်ကင်မရာမတည့်ဘူးဗျာ sorry ကိုကြီးတို့ရေနော်အဓိကတော့ဒီကောင်မဲ့ကိုကြီးတို့နော်ဒီဒီမန်းမဲ့အဓိကတော့ဒီမှာပါဗျာနော်မြင်နေရပါတယ်ကိုကြီးတို့ရေနော်ဒီမှာဗျာနော်ဒီတကွက်လေးပဲကိုကြီးတို့နော်ဒီမှာသူ့အသားတန်းကဒီမှာဗျာနော်အသားတန်းရေဒီမှာအသားတန်းကိုကြီးတို့ဒီမှာကြည့်ကြောက်ကအသားတန်းကတော့ဒီမှာရပြီးသားကိုကြီးတို့နော်ဒီတော့ဒီလောက်ဆိုရင်မန်းလို့ရပြီဒီမှာရမ်းဗျာနော်ကိုကြီးတို့နော်ตุ๊จောက်ยันมาเปียเนาะจောက်ยันเลยตุ้ยาตะลอกก็တော့မစော့ပါဘူးญาเนาะแม้นเลยဒီမှာแม้นဖြူလေးတော်တော်လာတယ်ဗျာเนาะ तू อ่ะအုံလိုက်နေတယ်ဗျာကိုကြီးတို့ရေเนาะမီးဖြူလားမီးဖြူပါကျွန်တော်မီးဝပြပေးမယ်เนาะကိုကြီးเนาะဒီမှာဗျာเนาะဒါမီးဝเนาะကိုကြီးရေဒီမှာဗျာเนาะဒီကတော့ကိုကြီးတို့ရေနော်ဒီဘက်မှာအသားတန်းပြဒီမှာမန်းလေးပါမယ်ပြီးတော့ဒီမှာကိုကြီးတို့ဒီកောင်ကကြတော့ကိုကြီးတို့ဆေးရမယ်ပေါ့နော်ဒီកောင်လေးကြတော့နော်ဒီဘက်ဟိုပါပေါ့ဆေးချက်ကတော့90ရာခိုင်နှုန်းတော့ကြာအောင်မယ်ဗျာနော်ဒီအောက်ဒီမှာကိုကြီးတို့မန်းလေးလိုက်ချရအောင်မယ်ဗျာနော်ဟုတ်ကဲ့ဒီកောင်လေးရောင်းမယ်ကိုကြီးတို့နော်ဒီកောင်လေးကမောင်မောင်လေးအကြောက်လေးကိုကြီးတို့နော်အသားတန်းကရပြီးသားရမ်းလဲငိမ့်ပါတယ်ဗျာနော်အလုံးလေးသေးတယ်ဗျာနော်ဒီកောင်လေးကကြိုက်တယ်ဆိုရင်2000ပဲပေးပါကိုကြီးတို့နော်ကျွန်တော်2000ပါဗျာနော်2000ပါဗျာเนาะ2000ပါကိုကြီးတို့အတွက်ဆန်းလို့လောဘကိုဆန်းပြော်ရစီဗျာเนาะ2000ပါဗျာကိုကြီးတို့ဆရာသမားဆရာသမားလိုက်တွေရောက်ဝိုင်းကိုကြီးတို့ရေเนาะဒီကောင်လေးကသိမ်းပိုင်းတော့ကိုကြီးတို့အနည်းဆုံးပေးရမှာဗျာเนาะဒီကြောက်လေးကကိုကြီးရေ1000ခွင့်မရောက်ဘူးဗျာဒီကောင်လေးကလေဒီမှာပါဗျာဒီမှာပါဗျာ तू အုံလိုက်လေးနေရယ်ကိုကြီးရေ तू ဒီမှာလေးကိုကြီးရေဒီမှာဆေးချက်ကိုဒီမှာကြည့်ပါကိုကြီးရေဒီမှာကြည့်ซีเช่อันตรายจั่นน่ะดีออกมาแม้นนี่กูจิโอไล่ฉาเลยได้เปียเนาะดิมาจิบาซีเช่อลงว่าอันตรายจั่นได้อ่ะเปียเนาะไม่ยะลุบากูจิไม่ยะลุบาเปียเนาะดิจอกเลยอ่ะซีไม่ชิบาเนกูจิเนาะนี่เลยอ่ะอเนกโซซีอูนี่เลยอ่ะตะคาเรเปียวไปดาบากูจิเนาะตะเกบาเปียเนาะจนว่าหัวเลยเอดิแม้นอูคองยามากูจิแม้นอูคองแล้วอะเยอุ่ยเนาะอป่วนยะอยู่บอกูจิเนาะอะเยไม่อุ่ยเนาะไม่ยะอูบอกูจิเอออะแล้วคองจี้มาเวติมาเปียเนาะပြောက်ကူကြီးတို့အားတာလားဒီမှာကူကြီးရယ်နော်ဒီအထိပဲပို့ရသေးရယ်ဒီအပေါ်ပိုင်းကဒီမှာဗျာနော်လုံးဝမပို့ရသေးဘူးကူကြီးရယ်နော်ပြီးတော့ဒီမှာကြည့်ပါဗျာနော်ကူကြီးတို့ဒီလောက်မန်းပါနေဂျန်တဲ့နေရာကိုစီးချက်ကြံမှုဆိုတော့တကယ်မလွယ်ဘူးကူကြီးရယ်နော်ဒါကြီးတသက်ချန်လာပြီးတာဗျာနော်နောက်လူတွေအာယုံနဲ့ဈေးရောက်အောင်လို့ဗျာနော်ဒီမှာပါနေပြီဗျာနော်ဒီဘက်ဒီမှာပါမလားကူကြီးတို့စမ်းရမှာဗျာနော်ကုမောင်ရတယ်ဟုတ်ကဲ့ကုမောင်ရပါတယ်ဗျာကုမောင်ရပါတယ်ကူကြီးရယ်နော်အခုဒီကောင်လေးမိုက်တယ်ကိုကြီးရေတေချာလေးဆေးကြီးကိုကြီးရေနော်ဒီမှာကြည့်မန်းပြူလေးနဲ့ကိုကြီးရေနော်မန်းပြူဆိုတာနဲ့ဟိုဝယ်တင်ပါလေဗျာ1000ကတကယ်ပြောတာပါဆရာဆရာရင်အရောက်ဝိုင်းတကယ်မလွယ်ဘူးအဲ့ဒီနဲ့ကိုကြီးတို့တကယ်ပြောတာပါပြီးတော့လန့်ကြီးရလေးပြပါဦးနော်ကိုကြီးရေကိုမောင်ရပါတယ်ဗျာလန့်ခေါင်းကြီးလေးပြပေးမယ်ဗျာကိုကြီးတို့ဟုတ်ကဲ့ဒီမှာကူကြီးရောနော်ဒီကောင်လေးက65 90လောက်ရှိမယ်ဗျာမော်စီစာပါကြည့်လို့ရေနော်ဒီမှာသူအထိုင်ကတော့ကူကြီးရေဒီမှာသူတို့မှာဆက်တင်နေပို့ပလိုက်ပြီဗျာနော်လုံးလုံးဝရှော့မွနေကြီးဗျာနော်ဒီမှာကူကြီးရောနော်သူရှိုပဲ့ကိုကြည့်ပါဝါလူရောတော်တော်တက်နေတယ်ဗျာနော်ဒီမှာဒီမှာကြီးကူကြီးရောနော်မြင်ရလားဗျာကိုကြီးတို့ရေဒီမှာဗျာနော်ဒါဝါလူတက်နေတယ်ကိုကြီးတို့တရားဈေးရအောင်ပဲဗျာနော်ဒီကောင်က90သားလောက်ရှိတယ်ကိုကြီးတို့နော်ဝိတ်နဲ့ထိုင်နဲ့ဒီမှာဗျာနစ်နေပဲနော်ကိုကြီးတို့ရေနော်ဒီကောင်လေးကအလုံးကတော့90သားလောက်ရှိပါတယ်ဗျာနော်အနေထားကတော့ကိုကြီးတို့မြင်နေရပါပြီဗျာနော်ဒီမှာကြီးဒီမှာလေးကိုကြီးတို့ဒီမှာလေးသူ့အตาလန့်မယ်ဗျာဒီမှာတွေ့လာဗျာနော်ကြိုက်တဲ့နေရာထိုးကူကြီးတို့နော်တတော်လုံးတော့ပါတယ်အထဲမှာကျွန်တော်တို့ဟိုပါဗောနော်ကျွန်တော်အသားရှင်းမလားကျွန်တော်တို့အထဲမှာအကြောတွေထိုးတာမထိုးတာအဲ့ဒါတွေကတော့ဖြတ်မှပဲတိချာတိမယ်ဗျာကူကြီးတို့ရေနော်ဟုတ်ကဲ့ကူကြီးဒီကောင်လေးကတော့ကျွန်တော်ဟိုပါဆိုရောင်းပေးမယ်ဗျာနော်ဒီကောင်လေးကိုကျွန်တော်ဟိုပါပဲပေးပါ3000ခွဲပဲပေးပါဗျာနော်3000ခွဲပါဒီကြောက်လေးရယ်ဗျာနော်လေးချင်3000ခွဲယူပါရှင်90သားရှိတယ်ဝိတ်ကတော့နှင့်ညာပဲဗျာနော်
မတွေ့လားဗျာနော်တဝါလူတက်နေတာကိုကြည့်ရေနော်ဝါလူတွေတေချာခေါက်လိုက်ရင်အဆင်ပြေပြီဒီကောင်လေးကိုကြည့်လို့ရေနော်ဒီမှာဗျာနော်ဒါမီးဝါနဲ့ကိုကြည့်လို့ဒါမီးဝါနော်ကိုကြည့်လို့ရေနော်မီးရတော့ပေါက်ပြီးသားပဲကိုကြီးရောနော်ဒီကောင်လေးကအလုံးထိုင်ရ90တာလေးပြရှိနေမှာကြာနော်အကြီးအလုံးကြီးမကြိုက်ရင်အလုံးသေးပြပေးမယ်ဗျာနော်ကြုံမယ်ကြုံမယ်နော်ကိုကြီးတို့ပြင်းမှဆိုလို့အာကိုကြီးမရဘူးကိုကြီးဒီလေးပြောပြီးသားရောကိုကြီးရဲ့ညီလေးဈေးတကယ်မလျှော့ပေးဘူးကိုကြီးတို့ဘလောက်ခင်ခင်တကယ်ပြောတာဒီလေးအနေငုံဈေးကိုတစ်ခါတည်းပြောပေးမယ်ကိုကြီးတို့ဟိုကပြေးကိုကြီးတို့နည်းနည်းချိန်မောကိုကြီးတို့ရဲ့နော်ကျွန်တော်ကဈေးတွေပါလေကြိုအော်ရင်တစ်ခါတည်းလူကျွန်တော်ဈေးပို့ပြီးတင့်អော်ရင်အကိုတို့အတွက်ပဲနင်းတာပါဗျာနော်အကိုတို့လူပြီးဝယ်ရတဲ့ခါကျရင်အကိုတို့ကပေးရတော့မှာကြောက်ကိုကျွန်တော်ခေါ်တဲ့ဈေးပေးရတော့မှာဗျာနော်ဒီမှာဒီမှာကိုကြီးရောနော်ဒီကောင်လေးကဒီကောင်လေးကကိုကြီးရောမောင်မောင်လေးရဲ့ကြောက်လေးဗျာနော်အမနီရလဲကျွန်တော်ပြတာပေးရယ်ကိုကြီးရယ်နော်တီရှာဆေးရမယ်ကြောက်ကတတော်လုံးဗျာနော်ပြောဒီဘက်မှာတစ်ချက်တော်တော်လန်းနေဗျာနော်ဒီမှာလည်းရှိတယ်သူကကြောက်ဟိုပါဘောနော်ကာလာရင့်နေသူကကြောက်ပေါက်အားမီးကတော်တော်ပြီးရယ်ဗျာဒီမှာရှိသူကတတော်လုံးဆေးဝချက်တွေကြံဦးမယ်ဗျာနော်တတော်လုံးသူကကြိုက်တဲ့နေရာဈေးကြိုက်တဲ့နေရာပေါ်မယ်နော်ကိုကြီးရောနော်ကြိုက်တဲ့နေရာဈေးရင်ကြိုက်တဲ့နေရာဈေးကာလာပေါက်ပြီးသားပဲကိုကြီးရောရေနော်အာမခန့်နေပြန်နော်ဒီကောင်လေးရကြတော့အဲကိုကြီးချက်စင်ရေဈေးမရှိနဲ့နော်တကယ်ပြောတာပါကိုကြီးရေနော်ရပြီရပြီဟုတ်ကဲ့ပါချစ်ကိုရေနော်လိုင်းလေးကြသွားလို့ချစ်ကိုရေနော်လိုင်းလေးကြသွားလို့ပါဗျာနော်ကိုရေမရောက်ဘူးလေကိုကြီးရဲ့အဲ့ကောင်ကကိုကြီးရဲ့ဒီမှာကြည့်ကျွန်တော်ပြမယ်ဒီမှာဗျဘယ်ရောက်ပါလဲဒီမှာကိုကြီး तू ကသူ့အလုံးထိုင်ရဒီမှာကြီးကိုကြီးအနာအနေဓာပညာ तू ကလုံးဝအနာလိမ့်ပါလေကိုကြီးရဲ့ဒီမှာကြီးဗျာနော် तू ကြီးရတဲ့အနေဓာဒီမှာကြီးကိုကြီးဒီမှာဗျာနော် तू ကအဲ့စိမ်းဆိုအစိမ်းပြင်လိုက်ကိုကြီးတွေ့လာဒီမှာဒီကောင်ကတွေ့လာအထဲမှာကျွန်တော်တို့ကြောထိုးရတွေပါညာသူကလုံးဝမပါဘူးကိုကြီးဒီကောင်လေးကလေပြတာကိုကြီးဥပြားခေါင်းရမှာဗျာနော်ဒီလောက်အနေထားဆိုရင်ကိုကြီးရေမှတ်တိုက်အရောင်တင်ကိုကြီးရေနော်ကြောက်ကဒီကောင်ကဖြစ်နိုင်ချေအများကြီးရှိတယ်ကိုကြီးရေနော်မှတ်ကြည့်ပါဗျာနော်ဟောကိုကြီးထက်လိုက်မယ်နော်ချစ်ကိုကြီးနော်တကယ်ပါကိုကြီးတို့ရေနော်ညီလေးတကယ်အနေဆုံးဈေးလေးညီလေးဟိုကဖြစ်ပေးတာပါကိုကြီးရေနော်ကျွန်တော်ကလက်ဆောင်လေးပါကြီးထည့်ပေးမယ်ကိုနန်းတဲ့ဦးရေနော်စိတ်မရှိနေပါနဲ့ဗျာနော်ကျွန်တော်ညီလေးကိုဈေးမလျှော့လို့စိတ်မရှိပါနဲ့ဗျာနော်ညီလေးကိုဖုန်းနံပါတ်ဒီရှင်းမှတ်ပေးကိုကိုကြီးနန်းတဲ့ဦးရေနော်ဟုတ်ကဲ့ဒီကောင်လေးကတော့စောတဲ့ညီလေးပြလက်စာကြောက်လေးနော်ချစ်ကိုရေနော်ဒီကောင်လေးကတော့ပြလက်စာကြောက်လေးပါချစ်ကိုရေနော်ဒီကောင်ကကာလာစီးရေဗျာနော်ကာလာပေါက်အားလေးစောက်ရင်မိုက်ရေဗျာနော်ဒီကောင်ကြီးကဒီကောင်ကကိုကြီးရောနော်ကြာရင်ဒီကောင်က4000မယ်နော်ချစ်ကိုရေနော်အလေးကြာရင်4000ယူပါဒီကောင်လေးကြာရင်4000မှာ35ကျပ်သားရှိတယ်မော်မောင်းလျံဗျာနော်မော်မောင်းလျံမှာချစ်ကိုရေနော်မကြောက်ပေါက်ကိုကြည့်ပါဗျာနော်တခြားဆေးချက်ရင်ဆေးရင်ဆေးလို့ရအောင်မယ်ဗျာနော်ကြော်ပြီးကြော်ပြီးနော်ကြောက်ကြော်ထပ်ပြမယ်ဗျာနော်အော်ဒီမှာကျွန်တော်ချင်းကြလို့ပြပေးမယ်ဗျာချစ်ကိုရောချင်းကြလူချင်းကြလူခိုင်းတော့ချစ်ကိုเนาะကျွန်တော်ပြပေးမယ်ချင်းကြလူ
နမလာရှာပေးကြပါဦးခက်ချက်ပြလာပါဦးသာသာလေးပါချင်းကြောက်လို့လုံးချပြန်ဒီဆိုင်တော့တော်အမဲပဲဘုမကောင်းမကောင်းတက်ကူကြီးရောเนาะကျွန်တော်ဒီမှာဒီတလုံးပြပြီးမယ်ချင်းကြောက်လို့လုံးဒီကောင်လေးကโอเคဒီကောင်လေးကကိုကြီးတို့ရေဒီကောင်လေးကဆန်ခါကြောက်လေးပဲကိုကြီးတို့ရေเนาะဒီမှာပြပြီးမယ်ဒီကောင်ကအရန်ကြီးတော့ဟိုမှာမဖြစ်ဘူးဗျာเนาะဒါကြီးတော့မမိုက်ဘူးကိုကြီးတို့เนาะဒီမှာကျွန်တော်ပြပြီးမယ် तू ကဒီဘက်ဆိုရင်ချင်းများတယ်ကိုကြီးတို့တွေ့လားဒီဘက်တွေဆိုเนาะဆိုတော့ဒီထိပ်ပိုင်းလေးဘာညာတော့ဒီမှာဗျာเนาะဒါလေးကကျွန်တော်ဈေးပေါပေါလေးပဲရောင်းပါကိုကြီးတို့เนาะဈေးလေးတန်တန်လေးပဲရောင်းပြီးမှာဒီကောင်လေးရေဗျာเนาะဒီနည်းက3000ရေနားကြโอเคဟာခုနဈေးတောင်းတယ်哦กูยิไม่อยากเลยกูจีเอ๊ะมะนี่กระยาญีเล3000กว่าเตี่ยวไปดาเลยกูจีเอ๊ะญีเล่ไม่ยอมไปดาจ่ายอยู่บ่ากูจีเนาะกูจีน่ะยอมโลซีไม่ตันอูติญีเล่เปลี่ยนโบจนเราบอกไปพี่อ๋อกูจีโลซีไม่จุ่มอูเว่เรามาเปียเนาะญีเล่อ่ะอเนกสงซีเล่โบยดาไปดาบ่ากูจีเนาะซีเฉ็ดแล้วอายแจ่นเนี่ยกูจีเนาะอะกองตะลงลงซีโลยอมเว่เปียเนาะโอเคกูจีดีมาดีมาดีกองก็รอดีนาตะเช็ดบ่เนาะดีบัดดิเนเน่บ่เนี่ยบ้าๆวะเนาะพี่รอตู้อตาดันนี่ก็တော့ไม่ซูอูยะဒီมาจิဒီมากูจิโอเนาะถ้าตู้ดีอกาออกกะกูจิโอตึกล่ะนี่มาဟုတ်တယ်กูจิเอญีเลอะละမျိုးตะคุนซีลุบไปไล่ตากูจิโอเองเนาะลุบไปไล่ได้ဆိုว่าจนเราซีปูบีอ่อนตะชู่ลงนี่ဆိုกูจิโอจ่ายเองဆိုซุ่มแม่นออกมาเลยကိုကြီးကျွန်တော်တောင်းတဲ့ဈေးကိုကြီးတို့လူဝီမန်းရတဲ့ခါကျရင်ကိုကြီးတို့ဘာမှမဟုတ်ဘဲနဲ့ပို့ပေးနေရမှာပေါ့ဈေးကဟုတ်ကဲ့ဒီကောင်လေးကကိုကြီးတို့ရေဟိုလောက်ရှိမယ်ဗျ80သားလောက်ရှိမယ်ဗျနော်ဒီကောင်ကဒီမှာဒီကောင်လေးလည်းပါမယ်အရန်ကြီးတော့မမယ်ဘူးနော်ကြောက်ကကိုကြီးဝင်နော်သူကအပဲ့ပါညာတော့မပါဘူးဒီဘက်မှာကအသားတန်းတက်တက်နေရဗျနော်ဟုတ်ကဲ့ဒီကောင်လေးဟိုဖြစ်တယ်ဆိုရင်ဟိုပဲပေးကိုကြီးတို့တပေါင်းပဲပေးတပေါင်းဗျနော်ကိုကြီးတို့ခေါင်းပြော်မယ်ဈေးဗျနော်ဒီအသားကိုဒီမှာဒီအကောက်ကွန်လိုက်အောင်ကိုကြီးတို့တောင်းကဘလို့ပဲပြပြတန်းတယ်ဒီအကောက်ကွန်လိုက်ဒီအောက်ဘက်အသားရှင်းကြလို့မတွက်နေတော့ဗျာဒီအောက်ကအသားကိုပဲတွက်လိုက်ဒါလေးကြိုက်တောင်းမှာချစ်ကိုရေးတောင်းရှင်းကြလို့မကြိုက်ဘူးဆိုရင်တော့မာရှင်းကြလို့တွက်ကြံမလို့အောက်ကကောင်ကိုကြီးတို့အသားခေါင်းလို့ရပြီတောင်းယူပါရှင်တောင်းမယ်တောင်းမယ်ကိုကြီးတို့နော်တောင်းတောင်းတောင်းမကြိုက်ကြော်မယ်เนาะမကြိုက်ကြော်မယ်เนาะတသောမကြိုက်ဘူးဗောလေစင်းနေလို့စင်းနေလို့မကြိုက်တော့โอเคโอเคပါနောက်လုံးပြမယ်เนาะကိုကြီးတို့เนาะနောက်တစ်လုံးကချိတ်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 လန်လန်လေးတလုံးပြမယ်ချစ်ကိုတော့เนาะဟုတ်ကဲ့ကိုကြီးအောင်ကျော်ဆိုရေဒီမှာပြကိုကြီးနော်ဒီကောင်လေးတိချာဆေးရမှာကိုကြီးရေနော်ကိုကြီးခွကျော်သေးလေးနားကြဒီမှာကိုကြီးတိချာဆေးရမှာဒီမှာကြည့်ပြနော်တကယ်ကိုကြီးကျွန်တော်တက်တက်ဟိုပါဖြစ်ပြလိုက်တာတကယ်တက်တက်လှုပ်ပြလိုက်တာကြောက်ကကိုကြီးရေဒီမှာကြည့်ဒါချင်းကြလူကဖြစ်ခဲတဲ့သဘောတရားပါကိုကြီးရေနော်ဒါပေမဲ့မျော်လေးချက်မရှိဘူးလားတော့လုံးဝမရှိတာဦးလားဆိုရင်အဲ့လိုမျိုးတိုင်းမဟုတ်ဘူးကိုကြီးရေနော်ဒါ1000ဆိုတာကျွန်တော်က1000လို့អော်လိုက်လို့ကိုကြီးတို့ကစိတ်ညစ်သွားကျွန်တော်3000လောက်អော်ရင်ကိုကြီးတို့အားចောက်မဆိုးပဲဖြစ်သွားမှာ ਨੇ ကျွန်တော်3000လောက်អော်ရင်2000လောက်နဲ့ကိုလိုစစ်တော့မှာမင်းမိမိအောင်လဲနောက်ကြရဗျနိုင်နေနေနောက်ကြရတယ်ခင်ဗျခုကျော်သိန်းလေးလို့ဆိုတယ်ခုကျော်သိန်းလေးရေမင်္ဂလာပါကိုကြီးရေចောက်နေအောင်ကိုကြီးရေခုပဲထုတ်လိုက်ထားတယ်ဗနာထားမိရောအော်ဒီအဲ့ကိုကြီးရောเนาะကျွန်တော်ဂျိတ်လန်လန်လေးတလုံးထပ်ပြမယ်ဗျာเนาะဂျိတ်လန်လန်လေးတလုံးထပ်ပြပါမယ်ဗျာရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါညီလေးလည်းအခုရပိုင်းကလိုက်ကတိတ်မလွင့်ဘူးကိုကြီးအားညီလေး3 4ရက်တစ်ခါလောက်မှပဲလွင့်နေအခုလေးကအဲ့ကိုကြီးကြီးမှာဒီကောင်ကကိုကြီးရေ40သားလောက်ရှိတယ်ကြောက်ကဒီမှာကြည့်ပြန်နော်အပွေးတွေပါလေသူတို့ကအကုန်လုံးပို့ပလိုက်တာဗျာနော်ဒီမှာကြည့်ဒီမှာအပက်အပဲနေထားကိုကြီးလိုက်ကိုကြီးတို့
ပဲနေသားမှာရှိတော့ဦးကိုကြီးရေခန်းကြီးလေးညီလေးမှမရှိတော့ပါဘူးဗျာဒီမှာတွေ့ရကိုကြီးရေဒီမှာတလိုင်းသွားတယ်เนาะဒီမှာတလိုင်းသွားတယ်ဗျာเนาะညောဝါဒီရခေါင်းကြီးရလာပါဖြစ်နေညောယူရနဲ့ပြမယ်เนาะကိုကြီးရခန်းကြီးယူရနဲ့မှာဒီပေါက်ချက်မြင်ရတယ်ဒီမှာပြเนาะဒီကောင်လေးရအကူကြီးတွေဝါလူတွေတော်တော်ဝါလူတော်တော်တက်နေလို့ဗျာเนาะရှိကိုရယ်เนาะဒီကောင်လေးကကိုကြီးတို့ရောက်ရင်ဆေးရမယ်ဗျာเนาะဒီကောင်လေးကဒီမှာဒီမှာဒီမှာကြီးကိုကြီးတို့ဟာမြူရလည်းခေါင်းကြီးပြန်ဝါအော်ဟာနဲ့အနီနဲ့ကိုချုပ်နေမှာပြတော့မြင်ရတာကိုကြီးတို့ရေနော်တော့မီးပေါက်တယ်ဒါပေမဲ့သူကဟိုကတော့ဝါးလူတွေပါရောတက်နေရပေါ့ဗျာနော်ဒီမှာကြည့်ကျော်တက်လာဒီဘက်တွေဆိုလှတယ်တက်လာသူကတလုံးလုံးကတော့ကိုကြီးတို့ဂျိတ်ပဲလုံးဝတေချာပေါက်ဂျိတ်ပဲဒီမှာကြည့်ဗျာနော်40သားလောက်ရှိတယ်သူအနေထားဒီမှာဒီပြင်ကိုကြည့်ကိုကြီးတို့နော်အနာပါတယ်နှာချောင်းပါတယ်ဒါပေမဲ့ကြားထဲမှာအကြောထိုးတာပါညာမပေါဘူးဗျာနော်လုံးဝအရှင်းမဲ့ကိုကြီးတို့ရေနော်ဒီကောင်40သားလောက်ရှိရယ်ကိုကြီးရယ်เนาะโอเคโอเคဒီကောင်လေးရောင်းမယ်ကိုကြီးရယ်เนาะဒီကောင်လေးရောင်းမယ်ဒီကောင်လေးကြိုက်တယ်ယူမယ်ဆိုရင်1000ခွဲပါဗျာကိုကြီးရယ်เนาะ2000ခွဲနဲ့ယူပါကိုကြီးရယ်เนาะဒီမှာကြည့်လာဒီမှာကြည့်ပါဗျာเนาะဒါလေးတဲ့1000ခွဲပါရှင်1000ခွဲယူပါရှင်1000ခွဲပါဗျာ1000ခွဲပါတန်းနေကိုကြီးတို့တကယ်တန်းနေဗျာเนาะကိုင်းနေသိဦးရပါရှင်တကယ်တန်းနေကိုကြီးရယ်เนาะဒီเจ้าကဒီကောင်လေးရေကိုကြီးဟိုကဖြက်ပြီးကျွန်တော်တို့မှတ်တိုက်မှတ်တိုက်ပြီးအယောင်တင်တဲ့အထိတင်မှဂျိတ်ကကိုကြီးရယ်နော်သူ့အသားကိုအမှန်သိရတာကိုကြီးရယ်နော်ဖြက်ဖြက်ပြီးအယောင်မှာတခါတည်းတင်ကိုကြီးရယ်နော်အယောင်မှာတင်မှတခါတည်းသူ့အသားကိုလှဆုံးတွေ့ရမှာဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ပြီလဲချက်ပေါင်းလာလိုက်ရတယ်ဘယ်ရောကိုကြီးနဲ့တူဖုန်းနံပါတ်ကိုကျွန်တော်ဖုန်းနံပါတ်မပေးသေးဘူးကောနော်ကျွန်တော် CB ကနေတစ်ချက်ပေးပြပါဦးကိုကျွန်တော်စောင့်နေတာကိုကြီးကိုကိုရောင်ရောဆိုနောက်ကြတယ်ကိုကြီးရဲ့တော့ဖုန်းနံပါတ်လေးပေးမှာပဲကျွန်တော်တို့အလုံးလုံးလုံးရမှာမလို့ပါကိုကြီးရဲ့နော် CP မှာသွားလိုက်ဟိုကိုပို့လာတယ်မှာ CP မှာဟိုဖြည့်ပြီးတခါလဲမှတ်လာလိုက်မနေ့ကျမှဟိုဖြစ်မယ်ကိုရောင်ရောဆိုနောက်ကြနေရဲ့ကိုကြီးရဲ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါဗျာနော်ဆင်းမရှိပါနဲ့ဗျာဒီအရေးကဒီအရေးဖုန်းနံပါတ်နဲ့လောက်ရတာမလို့ပါဗျာနော်ကိုရီကကာလာပေါက်လေးမကြိုက်ကာလာပေါက်လေးမကြိုက်ဘူးချိတ်တွေကလန်းလန်းလေးရှိမှဒီမှာကဲလာပြီကိုကြီးရောနော်ဒီမှာဒီကောင်လေးလာပြန်နော動物飯。ကဲကိုကြီးနော်ဒီကောင်လေးကအလေးချိန်က55ကျပ်သားလောက်ရှိရယ်ကိုကြီးရယ်နော်ဒီမှာကိုကြီးရယ်နော်ဖွင့်ဖွင့်တရှင်းဖွင့်လာကဲကိုကြီး55ကျပ်သားလောက်ရှိရယ်ကျွန်တော်မီးဝါနဲ့တစ်ချက်ထပ်ပြပေးမယ်နော်ဒီမှာဒါမီးဝါနော်ကိုကြီးရယ်နော်ဒီမှာဒါမီးဝါနဲ့ပြပေးရဗျာနော်တူလားမီးဝါနဲ့လည်းဒီကောင်မိုက်တာပဲဗျာနော်တီကြတော့ကိုကြီးတို့ခေါင်းကြီးမှပဲတီးမယ်ဗျာနော်အထဲမှာတော့နော်ချိတ်ရည်ချိတ်ရည်ဝင်မလား
lan pon san twa ma ku ji khon ji ya ma di kaung le ya lo bya no tu a tacha ni ya a pe ma bya no ma pa bu bya ku ji yo no na le yo to to lei ma le bya no okay di kaung le yaw ma ku ji di kaung le yaw ma bya no ku ji yo ye di kaung le ya ro khon ya ma no ku ji yo no to to le yo khon chat ta ya no di kaung le ya di ma ji ba bya no na ni tha le lei ma le bya no okay di kaung le chai le yi me so yin chano wo ta taung khwe ba pe ba ku ji yo no တောင်း ခွဲ ပြီးပြန်တော့တန်တယ်ကိုကြီးတို့တောင်း ခွဲ อยู่ပါရှင်တောင်းခွဲလေးပဲကျွန်တော်ဒါပဲလိုက်ပါတယ်ဗျာเนาะကိုကြီးတို့ရေเนาะကိုကြီးကန်ဆန်းရမှာမလို့ပါဒီကောင်လေးရဗျာเนาะဒါမီးဝါเนาะမီးဝါနဲ့တလောက်เนาะကိုကြီးတို့နော်ကိုင်းနေပြီရပါတော့ဗျာကိုကြီးစုပါဗျာကိုင်းနေတည်ပြီပဲဆွဲနေတယ်မနောကိုကြီးเนาะ ခေါ်အစားကြီးတိပါတိရတယ်ကိုကြီးနော်မော်စီစာဘုံဝဆက်လာတယ်လေခွန်းကိုယ်လေးနောက်ကြကိုယ်လေးနောက်ကြရခြင်းအားစွဲပြောလိုက်ခြင်းအဲကိုကြီးတော့နော်ဒီမော်စီစာလော့ရဲဟာကျွန်တော်စလုံးကြောက်စလုံးပြကြည့်မယ်ကိုကြီးတော့နော်ဒီကောင်လေးဟာကိုကြီးတို့ ချက်ကြည့်ပေးပြန်တော့ကြာရင်လည်းအပေးပါဒီကိုရေနော်ဒီမှာပါပြပေးမယ်ဗျဒီမှာချစ်ကိုနော်အလေးချိန်ကားဒီကောင်က90သားလောက်ရှိတယ်ကိုကြီးရေနော်မှော်သွားတော့မော်စီစာပဲဗျာနော်မော်စီစာပဲအာမခံတယ်ဒီကိုရေနော်တောင်ကြီးရပါကိုကြီးရေတောင်ကြီးရပါဗျဒီမှာကိုကြီးရေနော်သူ့အနေထားသူဒီတောင်းလေးမှာပဲနေတဲ့အနေထားလေးဗျာနော်ဒီမှာတိလား သူရိုက်ဖဲ့ထားတယ်ဝါလူပြန်တက်နေတဲ့အနေထားပေါ့ဗျာနော်ဒါတွေကပြီးတော့ဒီမှာဒီဘက်မှာလည်းဖဲ့ထားတယ်ဗျာနော်ဒါသူ့အသားနော်ကိုကြီးရေနော်ကိုဘက်မှာကျွန်တော်အစ်စ်ဖဲ့ထားနေရတယ်ရှိရဗျာနော်ဒါကဒီမှာကြောက်သားကိုမှန်လို့ရအောင်ကျွန်တော်အစ်စ်ဖဲ့ထားတယ်ဗျာနော်ဒီမှာကြည့်ပါဒီမှာဗျာနော်မြင်ရလားကိုကြီးရေနော် 90သားလောက်ရှိတယ်ဒါကကျွန်တော်တို့ဒါအစ်စ်ရိုက်ဖဲ့တာနေရဗျာနော်ဒီမပြောခင်မှန်ဟုတ်ဘူးဈေးမပြောခင်မှန်လားမဟုတ်ဘူးကိုကြီးကိုကြီးလိုင်းတော့ကြာနေရဖြစ်မယ်ဘယ်ကျွန်တော်ပြောမဲ့ဈေးအလွတ်ဘယ်လိုလို့ရမှာတော့သူကိုကြီးကိုကြီးလိုင်းတော့ကြာနေရဖြစ်မယ်ဘယ်ကျွန်တော်ပြောမဲ့ဈေးအလွတ်ဘယ်လိုလို့ရမှာတော့သူကိုကြီးကိုကြီးလိုင်းတော့ကြာနေရဖြစ်မယ်ဘယ်ကျွန်တော်ပြောမဲ
ောင်းပြီးသားကိုကြီးရောနော်ဒါသူ့ရဲ့အရင်ဝါလူပြန်တက်နေတဲ့အနေထားပြန်နော်ဒီကောင်လေးက80သားလောက်ရှိတယ်ကြိုက်တဲ့ခေါင်းရှင်နေဆိုရင်တော့2000ပဲပေးပါကိုကြီးနော်ကဲကိုကြီးဒီကောင်လေးကြိုက်ရင်တော့2000ယူပါဗျာနော်2000ယူပါ2000ယူပါရှင်2000ယူပါမာဟော်ဒီကောင်ဒါလေးကြိုက်ရင်2000ပါခဗျာဒါလေးယူမယ်ဆိုရင်တော့2000ပါဗျာနော်ကိုကြီးတို့ရေနော်ဒီကောင်လေးအသားလေးကတော့ဒီမှာအမြင်ပါကိုကြီးတို့ကျောက်သားတန်းကတော့မြင်ရပြီးသားပါဗျာနော်ကျောက်စီကျောက်သားပြောကြမလို့ဒီကောင်လေးကျောက်စီကောင်းတာဒီကျောက်လေးရဗျာနော်ဟာဟာလေးနဲ့2000ယူပါရှင်2000ယူပါလိုင်းကဟိုပါလေတခါလေးကြိုက်ရဲနောက်ကျနေတာဖြစ်မယ်ကူကြီးရဲ့ဘုံကောင်တော့နောက်ကျတာပါဖုန်းနဲ့တော့မဆိုင်ဘူးကူကြီးရဲ့လိုင်းပဲဆိုင်တယ်လိုင်းလိုင်းကဲကူကြီးနော်ဒီကောင်လေး2000မကြိုက်ရင်ကျွန်တော်ကြော်မယ်နော်နောက်လုံးပြမယ်နော်တင်းတင်းဟုတ်တယ်လိုင်းလိုင်းမကောင်းတော့ဟာဗျာမင်းရဲ့ဉာဏ်လုံးလေးများကပလဲနဲ့ပူရပေါက်သက်တာလို့နေလိုင်းရောဘုံမနေ့ကအကူတွေမလာရရလားနော်ညောင်ရရခင်ဗျာကဲကူကြီးညောင်ရပါလေရှင်ဟုတ်ကဲ့ကူကြီးညောင်ရပါလေဗျာနော်ကူကြီးကျွန်တော်လက်ဆောင်လေးရဲ့ကျွန်တော်အဆင်ပြေအောင်ကြီးထည့်ပေးမယ်ကူကြီးနော်ဒီမှာဒီကောင်ကကိုကြီးရဲ့အနာလုံးဝလိမ့်ပါတယ်မော်စီစာစစ်စစ်ပါဗျာကိုကြီးနော်မကြည့်ဒီကြောက်ကကြောက်စီသားကောင်းတာဗျာဒီကြောက်ကလေ
်ဘုန်းကြီးဝင်ထက်ရေနောက်ချရဲကြဟိုမင်းသာသာမင်းနေရာမှာပုံပြတော့မြန်နာနေပါလေနာလေနာမင်းရဲ့မြန်မာမြေဒီဝိုင်းခါလေးတော့ဒီကိုပြပေးမယ်ဗျာ။နော်မော်စီယာကလုံးထက်ပြပေးမယ်ဗျာ။ဟမ်။ဒါလည်းကိုရောက်ကြဆုံးလာသွားတယ်။ဒုက္ခလာလဲ။ဒုက္ခကန်းရှိတလဲဟုတ်လား။ကဲချစ်ကိုတော့ပြပေးမယ်ဗျာ။နော်ဒီလေးကြောက်ချနေတာပါဗျာ။ကိုကြည့်ရေနော်ခဏလေးပါဗျာ။ဆက်စားမင်းတို့ချမ်းသာတယ်မဟုတ်ဘူးသိလား။မင်းချမ်းသာကဘယ်နှခါရောက်လို့။ကြောက်ချနေတာဗျာ။ပါစေကော这个冷冷的也加进入家里了不要看到你吧真的我把背包在里面进行了一个机会你知道我表露一下了真的我表露一下了真的慢动 OK 吧 OK 吧故意真的那上里特别把每个机会真的那也没那家人慢动慢动啊真的没事我你有没有提出来我表露一下看到你ใช่ว่าโหดีนะผ่าเฉ็ดไปไอ้ผ่าเฉ็ดไปแต่ชิโกเนาะဒီမှာဒီကောင်လေးကခူကြီးတို့ကြောက်ကောင်လေးခေါင်းရမှာပဲဩပြမယ်ပြမယ်ပြမယ်ဘိုင်းကထစ်နေတယ်ဟမ်ဘာကြောက်မလို့လဲဒီမှာကိုကြည့်ရနော်ဒီမှာဒီကြောက်လေးကျွန်တော်ပြပေးမယ်။ဒါမော်စီစာလေးကိုကြည့်ရနော်။မင်းကလည်းမဟုတ်လားမင်းကလည်းမဟုတ်လား။ဟုတ်ကဲ့။အဲ့ဒီမင်းကလည်းမဟုတ်လား။ Yeah, was. Sorry. ဟိုနောက်နောက်ကနောက်ကတက်ခဲ့သလုံးယူပေးကြည့်။အနောက်ကမဆမ်းလည်းနေပါစမ်း။တက်ပြရအောင်နော်။တက်ခဲ့လေလေမင်းလေးမင်းလေးမင်းလေးဒီမှာချစ်ကိုနော်ဒီကောင်လေးကမော်စီစာကသူကမန်လေးတွေပါတယ်ကျွန်တော်ပြပေးမယ်ဗျာနော်မန်ဖြူလေးတွေလည်းပါတယ်ဗျာနော်ပြပေးမယ်ဒီမှာသူကပဲ့တာဒီမှာကြည့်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 ရှိရလေဟာချမ်းရပါသူသူအသားကိုကြည့်ကြည့်ကိုပြအပတ်အနီရှိတယ်အစိမ်းရှိတယ်နော်စိမ်းပါဟိုနောက်မှာလေအနီမထည့်ဘူးလေအစိမ်းဆိုအေးအစိမ်းထည့်ရင်ထည့်လိုက်လေပြာကြီးထည့်နေတယ်မဘူးကြီးနော်သူ့အသားတော်မှာကြည့်အေးဒီနေ့အမှုဝင်ဒါကကျွန်တော်မော့ခေါရင်းနဲ့ပဲ့သွားတာကူကြီးတွေနော်ဟောသဘင်မွေးရွာဒီကြောက်လေးကကျွန်တော်တရားပြပြမယ်ကူကြီးနော်မကြီး तू ကအထိုင်နေထားနေမှာပြောနော်ကလာမဟုတ်ဘူးကိုကြီးရဲ့အေးဒီမှာဒီမှာကိုကြီးတွေ့လားဒီမှာမန်းနေပြန်နော်ဒါမန်းနေကိုကြီးတွေ့လားဒီမှာမန်းတွေ့လားဒီဘက်မှာလည်းပါတယ်မန်းကဒီမှာကြည့်ဒါဒီနားဆိုရင်မန်းသူကကိုကြီးရာရိုးရိုးဒီသူကြောက်သားကလာဒီဟွာပဲဒီအောင်ပဲသူကရင်ဝါပြီးဆိုတော့ね तू อ่ะไอ้มันนี่โหท่องมิโหลเว้ยกูจีติล่ะมีอยู่อ่ะพี่ว่าดีมาเปียเนาะมีอยู่อ่ะเลยเปียมาอยู่อ่ะเลยเปียไปมั้ยย่ะเลยกูจี2วา2คู่อ่ะเราจะเปียมาเว้ยดิมาเปียเนาะ तू อ่ะดีมากูจีดูล่ะดีกองนี่มาอုံๆไล่เปียดีกองอ่ะดิอုံไล่ဆိုอ่ะ तू อ่ะชินเนี่ยအရင်နဲ့နေနေတာဒီကောင်ကနေဦးကူကြီးရေဒီကောင်လေးကဈေးလေးနည်းနည်းဟိုပါဖြစ်တယ်ဗျဒီကောင်လေးကကျွန်တော်တေချာပြပေးမှရမှာဈေးလေးလည်းနည်းနည်းများလို့လေဗျာเนาะကျွန်တော်တေချာလေးပြပေးဦးမယ်လေကူကြီးရေเนาะ तू ကကူကြီးရေမန်းကဟိုလိုမျိုးပါတာမဟုတ်ပဲ तू ကမန်းပေါ့မန်းပေါ့လေးတွေအဲ့လိုမျိုးပါတာဗျာเนาะဒီမှာကြည့်ဒီမှာဆိုလည်းအဲ့လိုမျိုးပါပြီးသားဒီမှာတွေ့လာကူကြီးတို့အဲ့လိုမျိုးတွေပါတာကြောက်လေးကတေချာပြဖို့ကနည်းနည်းခက်နေတာဗျာကူကြီးတို့ဒီမှာကြည့်ဒီဟာဆိုလဲဟိုပါဗောနော
ဟုတ်တယ်ဟုတ်တယ်ဟိုအုံမှာပါလေဦးကြီး तू อ่ะအနာလဲများတယ်ကြာဒီမှာတွေ့တာဒါသူရဲ့အသာအမှန်ပဲကိုကြီးတွေ့တာဒါပေမဲ့ तू อ่ะဟိုဟာဖြစ်လို့ကြောက်ကကြောက်ပေါက်ပါလေတအားမိုက်တယ်ဒါပေမဲ့ तू อ่ะအနာလဲများတယ်ကိုကြီးတော့နော်တောက်ตาရန်ကောင်းပြီးတော့အနာများတာဒီကောင်ကဒီမှာကြီးစင်မပြေဘူးวะပြနေဒီကောင်လေးကလေကိုကြီးတို့ရင်တော့အပြင်မှာတေချာလေးကြီးမှာစင်ပြေမှာဗျာဒီကြောက်လေးကလေကျွန်တော်ခေါ်မဲ့ဈေးနဲ့ကလေအကူတို့ဟိုဖြစ်မဲ့ဈေးနဲ့အစင်မပြေဘူးကျွန်တော်ကဒီကြောက်ကိုဟိုကတော့ကျွန်တော်တသိန်းပြောလာတာ9000တော့ကျွန်တော်ရရင်တာဒီကြောက်ကိုဒါအနာလေးလည်းများတယ်ချင်းလည်းပါတယ်ဟုတ်တယ်ကိုကြီးတို့နော်ဒါသူ့ရဲ့ဟိုပါဘောနော်သူ့ရဲ့ကျိုးတဲ့အဆက်ကြီးဒီခုနေမိက3000လောက်ပါတယ်မဟုတ်ဘူးကိုကြီးအဲ့ဥပါပါရေမန်းနေရာနဲ့ကျွန်တော်ပြမယ်မီးပြူနေတယ်ဒီမကြီး तू आ ဒီနေရာလေးကြောက်ဒါ तू အသားရမ်းပေါ့ဗျာနော် तू မန်းပေါက်တိတိလေးပါတဲ့နေရာရောက်တော့ तू ကကြောက်ကအဲ့မျိုး तू ကအရေပေါက်တွေပါလို့အဲ့မှာ तू ကသွားပြီးတော့စိန်သွားတာအမှန်သူကလာဒီဟိုကရိုးရိုးကလာပဲဒီကောင်ကဒီမှာတွေ့တာဒီလောက်ပဲ तू ဒါ तू ကြောက်ကလာဒီလောက်ပဲအမေ तू ကအဲ့မှာအရင်မန်းတတိလေးပါလာဗျာအဲ့ဒါကကျွန်တော်အပြင်မှာပဲပြလို့အစဉ်ပြမှာမလို့ဗျာနော်မပြတော့ဘူးနောက်ကြောက်လေကျွန်တော်ထပ်ပြမယ်နော်ဒီကြောက်သေးထပ်ပြပဲဗျာအော်မန်းဖြူတစ်လုံးရှိရဲ့မန်းဖြူမဒီကြောက်မေးနေတော့မနောကိုကြည့်ရတော့ကျွန်တော်ကမီးဝါနဲ့ပြပေးမယ်နော်မီးဝါနဲ့လည်းပြပေးမယ်နှစ်ခုပြပေးမယ်ဗျာနော်အဖြူဝါနှစ်ခုပြပေးမယ်ဗျာနော်ဒီမှာဗျာနော်ဒါမီးဝါနော်ဒီမှာကိုကြည့်ဒီတတော်လုံးကအဲ့မှာဒါဒီအဖြူတွေအကုန်လုံးကအဲ့ဒါမန်းဖြူတွေရေးကျဲပဲတတော်လုံးဒီမှာတွေ့လားကိုကြည့်ဒါလုံးဝစီချက်တွေလုံးဝကုန်သွားပြီဒီကောင်ကစေချက်လုံးဝကုန်သွားပြီဒီကောင်လေးကတော့ကျွန်တော်လည်းရောင်းရင်ဈေးမတည့်လိုက်ကျွန်တော်လည်းပြန်ပြီးတော့ဈေးလိုက်နဲ့တတော်လုံးမန်းဖြူပြန်တော့ဒီကောင်လေးကချင်းမပေါဘူးเนาะကိုကြီးတို့ချင်းလုံးဝမပေါပါဘူးပြန်เนาะဒါမြူဝလေးနဲ့ပြပေးနေတာကိုကြီးတို့ရေเนาะတလုံးဒီမှာပြန်เนาะဒီမှာကြီးဒီထိတ်တွေရောဟုတ်ကဲ့ဒီကောင်လေးရတော့ကိုကြီးတို့เนาะဒီကောင်လေးကဒီကောင်တသိန်း3000ဆိုပြန်มาဗျာเนาะဒီကြောက်လေးကိုကြီးတို့ဒီမှာကြည့်ပါဒါကြောင့်မီးပြူနဲ့ပြမယ်နော်မီးပြူနဲ့ဆိုရင်မှကြည့်ကြည့်တတော်လုံးမန်းဖြူကတတော်လုံးဒီမှာကြာနော်မီးမထောပြတယ်ဒီအိုင်းလည်းမြင်ရပါတယ်ကိုကြီးတို့ဒီမှာတွေ့လာဗျဒီကောင်တသိန်း3000ဆိုပြတ်မှာဗျာနော်ဒီကြောက်လေးကကိုကြီးတို့ရေနော်ဒါမန်းဖြူကိုကြီးတို့အရောင်းဝယ်လုံးမဲ့လူတွေဆိုရင်တော့ပိုအဆင်ပြေမယ်ဗျာနော်ဘာလို့လဲဆိုတော့နည်းနည်းပပါချွိုင်းပြီးတော့ပြန်ရောင်းရသေးတယ်ဒီကြားတဲ့ပညာတော့ခေါင်းချက်တွေတော့အများကြီးကြံ့အောင်မယ်ဗျာနော်ဒီမှာကြည့်ပါဒါမန်းဖြူရင်တော့ကိုကြီးတို့ရှင်းနေမဟုတ်ဘူးနော်ဒါလေးလည်းရှိတယ်ပြပေးတာကိုကြီးတို့ရေနော်ဒီကောင်လေးကဒီကောင်လေးကဒီမှာတော့စင်တက်တွေပညာချုပ်ချက်တွေခတ်နေရပဲဒီကောင်လေးကပြန်ရောင်းမယ့်ကိုစီရင်တော့အဆင်ပြေမယ်ဗျာနော်အဲ့ကောင်လေးကလေတော့သူရဲ့အစလေးရောဒီမှာတော့တလုံးပြမယ်ကိုကြည့်ရနော်ဟုတ်ကဲ့ကိုကြည့်ဒီမှာဒီကောင်လေးကဒီမှာဗျဒီကောင်လေးကမောင်မောင်လျံချစ်ကိုရေနော်ကြောက်မျိုးလေးကရင်းရင်အကာမျိုးလေးဒါလေးကတော့ကွယ်မဲ့အကိုတွေအတွက်ဗျာနော်
မသူဒီမှာတော့သူကကြိုးနေပါလေမတွေးရဘူးဗျာနော်ဒါပေမဲ့သူကမန်းတော့အသွားလာတွေတော့တွေးရတယ်ဒီကောင်ကအကာမျိုးဆိုတော့အဲ့ဒါတော့မပြောတတ်ဘူးဗျာနော်အဲမှာတော့ကိုကြီးတို့ခေါင်းကြည့်ရမယ်ဒါအကောကာအကာပေါ်ကနေပေါက်တော့တော့ပဲပေါက်တယ်မကြီးကိုကြီးတို့နော်ဒါအကာပေါ်ကပေါက်တာကိုကြီးတို့နော်သူကမန်းကြိုးလေးတွေပါညာတယ်သွားနိုင်တယ်စီးချက်ကဒီမှာပဲရှိတယ်ကိုကြီးတို့နော်ဒီမှာဒီဘက်တွေအကုန်ဈေးရမယ်အပဲ့လုံးဝမပါဘူးဒါဗျာနော်ထိုင်နေထားတယ်လို့ပါဗျာနော်ဟုတ်ကဲ့ဒီကောင်လေးကိုကြီးတို့ဒါကတော့ကွန်မဲ့ကိုလေးအဆင်ပြေမယ်ဗျာနော်ဒီကောင်လေးမောင်မောင်းလျင်လေးပါဗျာနော်ကြော့မျိုးလေးရင်းတယ်ချစ်ကိုလေးနော်ဒီမှာဗျာနော်သူရန်ရတယ်မှာကြည့်ပါဟုတ်ကဲ့ဒီကောင်တသောမဲ့ကိုကြီးတို့နော်တသောမဲ့တသောဗျာနော်မလေးကျရင်တသောယူပါရဲ့တသောပါဗျာနော်တသောပါတသောယူလို့မဲ့ပေးပါရှင်ကျရင်တသောယူပါဒီတော့မန်းဖြူတုံးတုံးမန်းဖြူပါလေကောင်ရေတလုံးရှိတယ်အကောင်လေးကွန်ရမှာကိုကြီးအကောင်လေးလေကြောင်မျိုးတော်ရင့်တယ်တခြားဆေးပြီးကွန်ရမှာအကောင်လေးနားချပါရတယ်ရှင်ဘာညမလို့ကြောင်မျိုးမကူကြီးဒီကောင်လေးရတယ်ဒီမှာကျိုးနေထားလေးလည်းတွေ့ရတယ်ကိုကြီးဒါအထဲမှာဒီကောင်ကျိုးတွေပါလေဖြစ်နိုင်ရယ်ဗျာနော်တခြားဆေးကြည့်ရမယ်ကိုကြီးရေနော်ကြောက်လာပေါက်ကလည်းစိတ်မရှိဘူးဗျာညီလေးမလည်းကိုရင်နန်းသိဘူးရတာဗျာကိုရင်နန်းသိဘူးရတာလားအဲကိုကြီးတို့ဒီမှာဒီမော်စီစာပြကြည့်မယ်ကိုကြီးတို့နော်ဒါလေးကကျွန်တော်အစုံတော့လိုက်ပြပေးနေမယ်ကိုကြီးတို့ရင်နော်ဈေးများတော့ซีม้าတော့ซีเน่တော့ဗောเนาะကျွန်တော်အစ်စ်ပြတော့ไล่ပြပြင်မယ်ကိုကြီးတို့ကြိုက်တာတွေ့ရင်อยู่ပါကြည့်ရှင်နေကြောက်လေးရှင်တော့မှန်ဗျာเนาะအရေကတော့ညီလေးမလောစင်မှာညီလေးမမရှိသေးဘူးကြာเนาะရတယ်မတော်နေတော့လေအကိုကမလက်ကဆူလိုက်အကိုကဒီမှာလာထောက်လိုက်နေအဆင်မပြေဘူးဟိုမှာထားလိုက်နေအဲ့မှာကဟိုကဖြစ်မှရမှာကျွန်တော်ရတဲ့လူကိုអော်ပေးမယ်ကိုတို့ရေเนาะโอเคอีกโกโลเนาะဒီကောင်မော်စီစာတပိတ်တာရှိတယ်ဗျာเนาะဒီမှာရှိပါကြောက်လေရတော့ဒီမှာဗျအနေထားကမရအောင်ငါ့ဟာမအောင်မတားဒီမှာသူ့အသားတော့ဒီမှာကိုကြီးတို့အမြင်ပဲဗျာဒီမှာရတယ်မယူတဲ့တော့ရပြီမလိုဘူးတော့မလိုပါဘူးဆိုတယ်ဟောဟုတ်ကဲ့တဲ့ကူကြီးဒီကောင်လေးကြိုက်လားမော်စီစာတပိတ်တာတော့ရှိရဲ့အသားကတော့ဒီမှာအသားဒီမှာကျွန်တော်ခြားရည်တရားပြပြမယ်နော်ကူကြီးဒီမှာကြည့်ပါဒီအသားကဘလောက်ဖြစ်နိုင်လဲဘလောက်ရောက်နိုင်လဲကူကြီးတို့မန်းပါဗျာနော်ဒီမှာပါမိလဲထိုးပြမယ်နော်အဲ့တော့ဝါလူတွေရောတော်တော်တက်နေရယ်ပေါ့နော်တပိတ်တာရှိရဲ့ကူကြီးရောနော်လက်ကောက်ခေါင်းလို့တော့အဆင်ပြေမယ်ဗျာနော်ဟုတ်ကဲ့ဒီကောင်လေးကိုကြီးရောเนาะจ่ายရင်2000บาทဗျာเนาะဒီကောင်လေးจ่ายได้ဆိုရင်2000อยู่บาทဗျာเนาะဗာလေးจ่ายရင်2000บาทရှင်2000อยู่บาทရှင်ตาแดงนี่มาជីบากูကြီးရောเนาะ2000อยู่บา2000อยู่บาဗျာမလုံးနေလေညင်းညင်းနေလေတောင်းอยู่เลยเบเบลงပြောอบอลงอยู่แล้วอบอลงตัวละอันนี้จ่าย2000ซ้อมอันนี้จ่าย2000เนาะกูอยู่เนาะหน้ามานี่มาแม่เนี่ยไม่ตัดกูว่ะไอ้มาตัดเองเลยกูนี่หน้ามามาแม่ไม่ตัดเลยอืมร้านเนี่ยเต็มสิไม่ปิดกูอยู่ว่ะเลยแล่นเลยนี่จี้อูมล่ะกูอยู่โลแล่นเลยนี่จี้อูมล่ะเปียแล่นเลยပါရရဖြီးကြ4000နဲ့မန်းတုံးနဲ့ထိုက်ကြရန်ကြနေဖုံးရတယ်ဖြီးလိုက်ဖြီးလိုက်အဲ့ဒါမှတစ်ခါလေးပြပြီးလဲ
ဟုတ်ရေဒီမှာကိုကြီးတို့เนาะဒီမှာဒီ၄တောင်းနဲ့၄တောင်းပြန်ပြမယ်ပြเนาะကျွန်တော်ဒီမှာကိုကြီးတို့အရေခေါင်းချင်းနေဆိုရဲ့ကိုတွေပြเนาะ ဒါကျွန်တော်ကိုမင်းဆိုတဲ့အကူတယောက်ပြန်နော်ယူပြီးသားပါသူလည်းဟိုကသူကတော့ပြောပါတယ်နည်းနည်းလေးစောင့်ပေးပါနော်ယူမှာပါပေါ့ဒါပေမဲ့လေဆယ်ရက်လောက်ရှိနော်စောင့်ပေးရမကတော့ဘူးနော်ကတော့ဆယ်ရက်15ရက်လောက်ရှိပြီပြန်နော်စောင့်ပေးရဟိုဘာဖြစ်လို့နော်အခုအရေဆိုလို့ကျွန်တော်ပြန်ဖောက်ပြီးရောင်းပေးလိုက်မယ်ကိုကြီးတို့နော်ဒီကောင်လေးကကိုကြီးတို့နော်မနာကြောက်လေးပြန်နော်မနာကြောက်လေးပါအရေကျိုးလေ
ကျွန်မီးဝါနေလည်းပြပြီမယ်နော်ဒါတော့ကျိုးကတော့ပတ်တယ်တတော်လုံးနီးပါးပတ်တယ်ကိုယူနော်ဒီမှာတချို့နေရာမှာတော်တော်ခဲတယ်ဗောနော်တချို့နေရာတွေမှာလည်းနည်းနည်းကျဲတယ်အဲ့လိုမျိုးနော်ကိုယူသေချာကြည့်ပေးပါတာတန်းပညာကတော့ဒီကောင်လေးကဒီမှာကိုယူအသားတန်းနေပညာကကြည့်လို့ရတယ်ဗျာနော်ကျွန်မီးဝါနေထက်ပြမယ်နော်ဒီမှာကိုယူနော်ဒါမီးဝါနေပါဗျာနော်ဒါသူ့ရဲ့ကျိုးဗျာဒီမှာကျိုးကဒီလိုသွားရပြန်နော်ဟုတ်ကဲ့ကျိုးကတော့ဒီမှာကိုကြီးတို့အမြင်ပန်းနေပါတယ်ကျိုးအပဲတော့မပေါအောင်တော့ကိုကြီးတို့နော်ဒါသူကြောက်သားတန်းကြောက်သားတန်းကြောက်မျိုးကတော့ရင့်တယ်ကိုကြီးတို့နော်လုံးဝမနှုတ်ဘူးအမခန့်နေပြန်နော်ဒီကောင်ကြိုက်ရင်4000တော့ကိုကြည့်ရနော်ညီလေးအခုမှ4000နဲ့ဖြီးတာရဲ့ကြောက်ပါကြိုက်တယ်လိုင်းကိုက်ရင်တော့4000ယူပါဗျာနော်ကြိုက်ရင်4000ယူပါရှင်ဂျိုးပတ်ဂျိုးပတ်ပါဗျာနော်ဂျိုးပတ်နေတယ်ဂျိုးကကြီးကြီးရယ်ဗျာမစိုးဘူးတော်တော်ကြီးရယ်သူ့ဂျိုးကဒါမြူဝါလေးနဲ့ပြတာပဲရနော်ကိုကြည့်တို့ဒါလေးကြိုက်ရင်4000ပါဗျာနော်ဒါဖြီးလိုက်တော့နော်ဒါဟိုပြန်မြူဝါမပြင်းနေတော့မထုတ်နေတော့နော်ဖြည်လိုက်တော့ဖြည်လိုက်တော့သူကသူကြောက်တယ်နည်းနည်းကြောက်ဝိုင်းဒီလန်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 ပလုံးပြမယ်ဒါပြင်ချစ်ကိုယ်လိုမဲနိုင်အောင်ဗျာနော်မဲနိုင်အောင်ကျွန်တော်မဲနိုင်ပြီမယ်မကူကြီးနော်ဒီမှာမော်စီတာလေးတလုံးထပ်ပြပြီးမယ်ဗျာနော်ဒါပါလက်တော်လေဟာဒါပြီးမှမဲလေးနိုင်ပြီလေဥမာအဆူတော်ဖြစ်ဖြစ်ပါပြီတခုခုလောက်ပြီလေကွီတူလေးခုမှရတော့မင်္ဂလာပါကွီကွီတူလေးမင်္ဂလာပါကျွန်တော်လည်းဒီနေ့လေးလိုက်လွင်တာနည်းနည်းစောလွင်လိုက်တာအဲ့ဒါကြောင့်ဒုအကိုရင်းနဲ့လွဲနေတာဗျာကျွန်တော်လိုင်းလေးရတယ်တိတ်မကောင်းဘူးကျွန်တော်ကအဲ့လိုမျိုးဖြစ်နေတာကိုကြီးတူလေးရေမကြံတဲ့အကိုတွေကိုမျိုးမင်းတို့ပါတော့လဲကျွန်တော်မလွင့်တော့သေးဘူးထင်ပြီးသူတို့လည်းမလာတာဒီမှာကိုကြီးရောနော်ဒီကောင်လေးကမော်စီစာလက်မဲ့ခေါင်းရမယ်ကိုကြီးရောဒါပေမဲ့သူကသူ့အနေထားကမစိုးဘူးဗျာနော်ဒီမှာကြည့်ကိုကြီးရောသူအနာလေးတော့ပါတယ်ကိုကြီးကနော်အနာပါရနော်ဒီဘက်ကြီးဆိုတော့ဖြော့မှာဒီဘက်တော့နည်းနည်းဖြော့တယ်ကိုကြီးကနော်ဒီမှာဒီဘက်ကြီးကမဆိုးဘူးယင်းတယ်တော်တော်လေးယင်းတယ်ဒါကတော့ခေါင်းကြီးမှပဲတိကျတိမယ်ဗျာနော်ကြောက်လေရဒီမှာပါဗျာနော်ဟုတ်ကဲ့ဒီကောင်လေးကြိုက်တဲ့ဆိုရင်ကိုကြီးက1000မှန်ဗျာနော်1000မှန်1000မှန်ပါဗျာ1000လို့မှန်ပါဗျာတာမီးဝါပါတောင်းယူပါရှင်ကိုရောင်ကျော်စိုးရပါတယ်ခင်ဗျာဟုတ်ကိုရောင်ကျော်စိုးရလာပါတယ်ရှင်ညကိုရောင်ကျော်စိုးကိုကြီးကလေးကိုရောင်ကျော်စိုးဗိုင်မင်းနဲ့ဒီနေ့ယူရဲဟာကျွန်တော်စုလာပြီးမှကျွန်တော်စီရင်လေးပြီးရင်ပို့ပေးမယ်ကိုကြီးနော်အဲ့ဒါကျွန်တော်ကဘဒုပို့ပေးရမှာကိုကြီး
ไม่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 ไม
ပေါ်မောင်းလေးကြောက်အကာလေးပြန်နော်အကာမျိုးလေးဒီကြောက်လေးကသူအကာလေးခံနေတော့အရင်ကြီးတော့မပေါ့ဘူးပြန်နော်ဆေးချက်တွေလည်းအများကြီးကျန်သေးလို့ပါဒီကောင်လေးကတော့ကိုကြီးကွန်နေကြအကူဒီဆိုရင်တော့အဆင်ပြေမယ်ဗျာနော်ကွန်မဲ့အကူတွေပဲအဆင်ပြေမယ်ဒီကောင်လေးကလေဟိုဟာဖြစ်ပါပြီကိုကြီးညီလေးအစဉ်ပြေရထဲပေးမယ်လေနောက်မှလေဒါကြောင့်အကိုလေးကိုပြပြီးသားလက်ဆိုင်ဖြစ်နေလို့ကိုကြီးရဲ့နော်ဒီမျိုးဒီတက်ကောင်းတဲ့ညီလေးထဲပေးပါမယ်ကိုကြီးရဲ့နော်ဒါလေးကြောင့်ညီလေးပြပြီးလက်ဆိုင်ဖြစ်နေလို့လေနော်ဒါကြီးကိုအကိုပေးလိုက်တဲ့ဆိုရင်ကျန်တဲ့အကိုတွေကြတော့ဒီမျိုးဖြစ်မှာစလို့ဗျာနော်ကျွန်တော်စိတ်မရှိပါနဲ့ဗျာနော်ကဲကိုကြီးရောနော်ဒီကောင်လေးဒီကောင်လေးကိုကလောက်လိုက်ကိုကြီးရောနော်ကြိုက်တဲ့ယူမယ်ဆိုရင်ဒီကောင်ကိုကျွန်တော်ဟိုကပဲပေးချစ်ထောင်ပဲပေးဒီကောင်ကိုနော်7000ပဲပေး꽌မဲ့အကိုတွေအတွက်ဗျာနော်ယူပါရှင့်7000ယူပါ꽌မဲ့အကိုတွေအတွက်ဒီကောင်လေးကအကာလေးဆိုတော့တိတ်ပြီး꽌လို့ကောင်းနေဗျာနော်ဒီကောင်လေးတွေကယူယူကာလာပေါ့ဆိုရင်တော့ဒီကောင်ကတန်နဲ့2000 3000ပေါ့ကူကြီးတွေရနော်ဟင်ကျော်ဆိုရပါရဲ့ရှင့်7000ဟုတ်ကဲ့ကိုကြီးအောင်ကျော်ဆိုရပါလေဗျာနော်ဒါပြင်းမဲကျွန်တော်မဲနိုင်ပြီမဲကိုကြီးဒီကောင်လေးတခြားဈေးကြည့်ပါအောင်ဗျာနော်ဒီမှာကြည့်ဒီမှာကြာတော်တော်ရင့်တာပဲဒီနာလေးကဟုတ်တယ်ကိုကြီးရေဒီကောင်လေးအရေးဖြစ်ဖို့များမယ်ကိုရောင်ကြဆိုရေးဒီလားအရေးမို့တော့နေ့ဆိုပန်းမယ်ဒီကောင်လေးကလေဒါမီးဝါနဲ့တော့ဒါကျွန်တော်မီးဝါနဲ့ထူတာတခြားဆေးခိုင်းအောင်ကိုကြီးဒီကောင်လေးကလေအရေးပြန်နိုင်ချင်ရှိတယ်ဗျာယောကျွန်တော်တခြားမဆေးရသေးလို့အဲ့ကောင်လေးကဟာအခုမှမြင်တယ်ကွာခင်ဗျာမြင်နေဗျာနောက်ချုပ်ကိုခဏလေးပါကျွန်တော်တီတီကောင်းကောင်းလေးကိုင်းမင်းမြင်အောင်တီတီလေးကောင်းကောင်းလေးပြပေးမယ်ပါသွားပြီလေမောင်မောင်လေးကိုင်းပါသွားပြီလေဗျာမောင်မောင်လေးဒါပြောလားဟေးရှစ်ထောင်လေးရောင်းပေးလိုက်တဲ့ကြော်လေးလေကိုင်းရေယူကကွန်ကြော်စုရပါပြီကိုကြီးရေနောက်ကြောက်ရတယ်ဗျာကကြီးပင်เนี่ยงาวันนี้เราไม่ใช่เมียหรอกป่ะเนี่ยโฟนจริงๆนะเนาะจอแลนๆนี่ไล่ไปมั้ยกูจิโอที่มาดิมาที่มาที่แลนของจิกูจิโမနောကူကြီးရောနော်သူအသားရမ်းမြင်နေရရင်နော်မဲဒီမှာကြီးနောက်ဖင်မှာလဲဒီမှာကြီးကြီးရောမကူကြီးတွေ့လားမိုက်တယ်ဒီကောင်မိုက်တယ်ဒီလန့်လေးတစ်လုံးရယ်အဲ့လန့်လေးမိုက်တယ်ကြာဒီမှာဒီလန့်လေးတစ်လုံးရယ်ကောင်လေးကမော်စီစာလန့်လေးတွေပဲကိုကြီးတို့ဒီကောင်လေးကအသားလေးနည်းနည်းရောမနေလို့မရဘူးပြောပြီးတယ်ဟိုမနေ့ကအခုတရားတော်ရသွားတာပဲနောက်ကျော်ထက်လုံးထက်ပြေးအောင်မှာဗျအဲ့နှလုံးရပြီကောင်းရပြီနဲ့တူရနော်တ
Tadi teh macam tu, no. Di kau ni aku jadi kau yang mana, kau yang mana. Di kau ni kau yang mana. Di kau ni nama si dia aku jadi, no. Kan ni mau, no. Nama si, no. Di kau ni. Jadi jadah jiwa aku jadi, no. Jadi tadi jono aku kau mau tengah ni teh bila aku jadi, no. Di kau ni. Long ni aku tiri mana dia, no. Tapi tu long long ah long ah yang sini bila aku jadi, macam jiwa ni macam, no. Di kau ni tu yang terlalu mai dia, no.给估计了吧，把妈妈那边了，彭林那边的车那边为估的，买牛在那边为呢？啊，牛估计没差呢。OK OK， 估计就是比不来没了。这个作业，人家家里说了，你买里买别把先，你到农里买跑别买吧，喏，要家里说了，你买里把先，你买里得看得别别把没，得看得别别没先。哎，这个又买没得我？刚刚那么好得把有先。夜里没好丢钱，马瑞莎没好丢钱，可以你问他爷，八点来没好丢吧？有钱，七刚没丢钱，李秀没好丢钱。春春嘞没好丢钱，郭婆爷，周文春没好丢吧？有钱，俺爷没好丢，周文春没好丢，三弟三没好丢钱，木木没好丢钱，俺爷没好吧？我看单春没好丢吧？郭毛爷，俺爷没好丢吧？喏，啊三呢？三三啦，啊说八呢？没好丢，八在叫没好丢钱，表面阿木爱好大个。就那阿毛不零零不好对吧？不行，你阿拉行，零零人哥不好对吧？不行，为啦不好对不行，他们家呀，西土嘞不好对不行。这都来玩玩，上上看来，俺爷没好得不行，没好得不行，这鬼老爷，没好得不行，夜里没好得不行。牛鸡没好得不孬，这鬼老爷，给这鬼老爷，六安奶奶来这鬼老困爷面一些嘞，来票没好得不行，这鬼爷不票没好得不阿三的没好得不行。照讲哩喏，这个月过一年嘞，六年嘞嘞，这个月买买哩干啥嘛？啊，一下没了，这个月要家里收萝卜什么？要家里收萝卜钱，票皮什么好丢？夜里么好丢喏？个破爷，我妈票皮什么好丢钱？过一天俺们家二龙娃嘞么好丢不行？哎，龙娃爷爷啊，俺拉没好得不行，没好得不行。给这个了巧克力啊，高呢，喏，的巧克力东龙马线的妈妈，的巧克力东龙马线，哪里嘛？巧克力哩，包在里，拿出巧克力哩，太太彪嘛的，这个一路爷，给买俺那段这个一路爷，六奶奶的这个一路困爷面嘛的线。俺车没好对付喏，这贵了喏。叫奶奶的，让他车别麻烦了些。三七三没好对吧？有些。俺拉来没好对付喏，这贵了喏。破皮没好对付些，加巴没好对付些。破皮怎么好对吧？有些。三三嘛没好对吧？有些。给这个月买嘛先，票面俺去忙多么好对不行，申报了么好对吧？先申那样，申那样。票面俺去忙多人么么好对不行，人么么好对不票么好对，三看来么好对不行。
Kè, cô ý ế tuyên mà hậu tế ưu nó. Là thô hòa. Ô bù xế. Khi kê tì lê mà hậu tế bảo khai thú mà hậu tế ưu xế. Ôi hả lại là thô hòa. Sao là thô hòa là. Marissa mà hậu tế ưu nó chắc quý đồ kè. Kè chắc quý lý anh là đế. Chắc quý lý anh là đế. Tông lông phao đế hào. Bao đế lùa nó thì tà lông thay thay bì ưu mà đế. Số bài nào bè khế cà lê. Số là chắc quý đồ ý hòa lê. Hả? I came out in a drilling air with it. Two in the no kick, I let you go ye. Fuck, I train up, I took away, you do, I mingle in so on, but we are jolly so on, not to go, you know. Quitoly, I so by Kupua Kainza, Modio, shame, memorable Modio, no, Quipo boy. Quitom, you win, I so little in a Modio, shame, Bobo, now yanked it all, lobby. Now yanked it. Mobu, not to go, you know, Qui. Then. Cô ý cô chắc là sáng sáng mỏ là mà hậu tế bù xin. Kê chứ cô ý rồi mẹ mà